အစင်းတည်းတွေကဒီလာဒီဒီမှာဒီလာထွက်မှာပြောတာဒါမဲ့ကျွန်တော်ဒီ delivery service တော့လည်းနောက်ကြောက်နောက်လာနောက်လာကြတော့အစင်းတည်းနှစ်ပုတ်သုံးလောက်ကျွန်တော်ထောက်ရှိပါတော့အဲ့ချင်းနေကတပုတ်ကတော့ကျွန်တော်အမျိုးဖြစ်မယ်ပေါ့တပုတ်ကတော့အချစ်တစ်ချင်းဖြစ်မယ်အဲ့လိုတော့ကျွန်တော်စဉ်းစားတာအဲ့ဒါကျွန်တော်စဉ်းစားတော့မရှိသေးဘူးကျွန်တော်ဒီလိုမျိုးပေါ့နော်ကျွန်တော်အမေရိကန်ဖန်မျိုးကျွန်တော်အခွေကိုအမတ်တရားတင်းနေတဲ့မျိုးတွေအတွက်ကျွန်တော်ထုတ်ဖြစ်မလားဘာလို့ကျွန်တော်အခုတော့မသိသေးဘူးတော့ဒါမဲ့တရားတော့ online မှာတော့ရှင်းပြအရင်တင်ပါတော့ခက်ခဲခက်တော့မခက်ပါဘူးတချင်းဖန်ကြီးကတော့မခက်ဘူးအဓိကအခွေရောင်းရနေမှာခက်တယ်အဲ့တော့ကျွန်တော်ဒီဘယ်လိုပေါ့ဒီအနုပညာရှင်ကအနုပညာနဲ့အတ္တမဝံအကြောင်းပြုတာဖြစ်တဲ့အတွက်သူတို့ကအနုပညာဒီသူ့ရဲ့အနုပညာထုတ်ကုန်ကရောင်းဝယ်မှုမရှိတော့တဲ့အချိန်မှာသူကဘာနဲ့အတ္တမဝံအကြောင်းပြုမလဲပေါ့နော်အနုပညာတော့ဟုတ်ပါရဲ့ဘာနဲ့ထင်စားမလဲဆိုရင်အဲ့အပိုင်းတွေပေါ့နော်အဲ့လိုမျိုးဖြစ်လာကျွန်တော်အခုဒီတင်းချင်းဘက်မှာကျတော့အများသောအဖြစ်ကဟို fame တွေရည်တည်နေရပေါ့နော်အဲ့လိုမျိုးဖြစ်နေကြအဲ့လိုမျိုးအားလုံးကတချင်းနေဆိုကြဒါမဲ့ဘယ်သူမှဟိုဝယ်ရမယ့်နေရာပဲပါလေရောင်းရမယ့်နေရာအဓိကရောင်းရမယ့်နေရာရောင်းမယ့်နေရာပဲမှာလေကျွန်တော်အခွေထွက်လိုက်တယ်3-4တော့ကူးလိုက်တယ်အမကြဘူးအကော်ပီအခွေထွက်ကြတယ်ထွက်လို့ကိုကူးထွက်ကြလိုင်းမော်တင်ကြပါညာအဲ့လိုခုခေတ်တော့လိုင်းမော်လိုင်းမော်တင်တဲ့ချိန်မှာအားလုံးကတဲရင်လို့ပြေအခွေတွေပုံအတိုင်းတစ်ပတ်အဲ့လိုအဲ့လိုပြေအခွေတွေမထုတ်ကြတော့ collection cost ကိုရှော့တယ်ခွေမထုတ်တဲ့ချိန်မှာတချင်းတွေလည်းပါတင်ရအမျိုးကြတော့အားလုံးကဒီ performance တစ်ခုတည်းပေါ့ရက်တည်နေရတော့နည်းနည်းတော့ struggle လောက်ရတော့နည်းနည်းတော့ခက်တော့စိတ်ပြတ်တယ်လို့တော့မဟုတ်ဘူးကွနော်တရားလေဘယ်လိုခေါ်မလဲခေရဲ့ကြောင်းလဲမှုကကျွန်တော်တို့ကနည်းနည်းလေးဘယ်လိုခေါ်မလဲနည်းနည်း gap တွေနည်းနည်းများတယ်ကျွန်တော်နည်းနည်းအဆင့်တွေတော်သွားပြီးကျွန်တော်တက်သွားတယ်ကျွန်တော်မြင်တယ်ကျွန်တော်ကဒီ digital snake ကိုပြောင်းတာအရင်မြန်တယ်ကျွန်တော်ခေကကျွန်တော်ဒီနိုင်ငံပေါ့နော်နိုင်ငံမတိုးတက်တဲ့အချိန်မှလည်းမတိုးတက်ဘူးတိုးတက်တော့တော့တိုးတက်တော့ကြော်သွားတဲ့ step တွေအများကြီးပဲဗျာအဲ့အချိန်မှာကျွန်တော်တို့ဒီဂီတမှလည်းပါကျွန်တော်တို့ streaming မှာ streaming ကနေပြီးတော့ကျွန်တော်ပတ်စံနိုင်ငံသားမှာရနေတဲ့အချိန်မှာကျွန်တော်စီမှာ streaming platform မခိုင်ဘူးမရှိဘူးမရှိတဲ့အချိန်မှာကျွန်တော်တို့အဲ့လိုဒီ AI snippet ယူကျွန်တော်ရောက်သွားတယ်အဲ့လိုရောက်သွားတဲ့အချိန်ကျတော့ဒီ streaming platform လည်းမရှိဘူး streaming kit ကိုလည်းရောက်သွားတယ်ဆိုတော့ကျွန်တော်တို့ကအင်ခန်းလည်းမရှိဘူးဒါပေမဲ့ streaming kit ယူကျွန်တော်ရောက်သွားတယ်အဲဒါပေမဲ့လည်းဒီ snippet ကို live လုပ်လို့လည်း live မလုပ်လို့လည်းမရဘူးမလုပ်ရင်လည်းအဲမင်းပြောက်သွားမယ်ဆိုတာထားပါဘူးเนาะအဲ့ကျတော့လုပ်တော့လည်းလုပ်နေရတယ်ဒါပေမဲ့ဘာအတွက်လဲဆိုတော့ကိုယ့်ရဲ့နာမည်ဆက်ပြီးတော့မှရက်တီနေဖို့ပရိသတ်တွေကိုယ့်သရှင်တွေစာနာထောင်နေလို့ဆိုတော့ဒီ target လေးတစ်ခုနဲ့ပဲအားလုံးကလုပ်နေကြတာနည်းနည်းတော့ပြောလို့မသိဘူးပြဒါပေမဲ့နောက်ထပ်၄-၅နှစ်တော့ခံနိုင်မလားဒီတိုင်းပဲဆက်သွားနေဘူးမခံနိုင်တော့ကျွန်တော်အဲ့လိုမြင်တယ်ရက်တန်သွားပေါ့ကျွန်တော်အခုလူငယ်တွေရက်တန်သွားမယ်လို့ကျွန်တော်ထင်တယ်ဘာလို့လဲဆိုတော့အားလုံးကစေကျော်သက်အရွယ်အများနဲ့ရှိနေမှာပေါ့ကျွန်တော်စေကျော်သက်မှာတော့ငါနာမည်ကြီးကျင်တယ်ဆိုတော့အိမ်မက်တော့ရှိရင်ရှိပဲဒါပေမဲ့စေကျော်သက်ကျော်သွားချိန်မှာ तू ကသူ့မိသားစုထောက်ပံ့အမားတွေတိရမလားအိမ်စိတ်ဘာညာဒါတွေအများကြီးဝင်လာဒီချိန်ကျရင်ဒီအိမ်ခန်းမရှိတဲ့အလုပ်ကတော့ဆက်လုပ်နိုင်မှာကျွန်တော်ထင်တယ်